ဝတ္တတုနေတ္တယကိုကြီးညိုကြရမှာဖြစ်ပါတယ်ဘောရိတံပါရိဘောရိညံစီစိတ်တော်ရည်၍ပါရမီအတုအဆောက်အဝုရောကိုပူရင်တံဘဝစတတိမဆိုင်မလင့်ဖြစ်ခြင်းနေစဉ်ဝဒဇာတိယံဖျားအလောင်းမြတ်ပေါင်းတို့အကြောင်းဆုံးရအငယ်ဆုံးငုံဘဝ၌နိဗ္ဗတံအကြောင်းဖန်လာကံကြမ္မာအကြောင်းတခါတုန်းကဖြစ်ခဲ့ရသောမဟာတတံငါတို့ဗုဒ္ဓဂေါရမဟုလောကထိတ်ဆောင်ဖျားအလောင်းကိုယတ္တပရိဒ္ဒတာဝဒတုခောအကျင့်ပရိဒ္ဒောဤဝါဝဒတုခောအကျင့်ပရိဒ္ဒောလာနှုတ်သစ္စာဤဒေဇေနာတတ္တိအင်းအားစွန့်ပကားကြောင့်ဒါဝကိတောလုံးညံဟိတောမိကြည်သည်ဝိဝဇယိ16ကရိတာအဝေးမှပင်အေးမြပါစေရှောင်ကွင်းခဲ့လေပြီလောကနာဒေနာတောင်းလောကရံအယက်ယက်ဝဲနတ်နတ်ထုထာမြတ်ဖျားသည်သာရိပုတ္တသာသာရိမိယပုံနိမဤသာလယရဏသာရိပုတ္တရာမိတော်မြူသောကောသာလယရဏသာရိပုတ္တရာမိတော်မူသောထေရတံလက်ရရောယံပညာဉဏ်ဖဲ့ဧရရတံအရှင်မထေမြတ်သည်ပါတိတံပညာထုတ်ပေါ်ဟောပြတော်မူအပ်သောကပ္ပထာယိကဗ္ဗဆုံးတိုင်တည်ရှိနိုင်သောမဟာဒီဇံကြီးကျယ်မြင့်မိုးတကုအာနုဘောရှိသောတံပရိသံဝတ္တဒုက္ခထိုပရိတော်ကိုဟေပရိတရလွန်အားထားသည်အများလူပေါင်းအိုသူတော်ကောင်းတို့ဗနာမညီညာပြပြရွဆိုကြကုန်သောလောကီလူနဲ့မြမသတ္တဝါတို့နေရာဌာနဤလောက၌သီလဂုဏ၅ပါး၈ပါး၁၀ပါးကစားသီလအကျိုးဂုဏတို့သည်အတ္တိစင်စစ်ဧကံမံမသွေရှိခဲ့ပါ၏။တစ္ဆံမံကံလာစွာကိုနှုတ်မဝဲတစ္ဆာအကျိုးဂုဏတို့သည်အတ္တိထေရှားမသွေရှိလာပါ၏။သောစီယံစင်ကြဲသည်အဖြစ်သည်အဋ္ဌိစင်စီဧကံမံမသွေရှိပါပေ၏အနုဒယသူတော်ကိုတနာကျင်နာကရုဏာနှင့်မေတ္တာအကျိုးဂုဏတော်ကိုသည်အဋ္ဌိစင်စီဧကံအမံမသွေရှိပါပေ၏ဣဒေနာသစ္စေနာမံကံလစွာဤဝစီသစ္စာဖြင့်အနုဒရံမိမိထမအတာမရှိသောသစ္စာကရိယံနောမူယဝစီသစ္စာကိုကာဟမိအာကိုတခုပြုရတော့ဤဣတိဤသို့ကြံပြီး၍ဟံငါသည်ဓမ္မပလံသူတော်တရားဆွမ်းမကားကိုအဝိဇ္ဇတဝံစိတ်မှာထင်မြင်စဉ်ញံပြီး၍၎င်းပုပ္ပကေစီနေကဘာများစွာရှေးခါကကောင်းစွာပွင့်ညာရှင်တော်ဖရာတို့ကိုတရိတဝံဗုဒ္ဓနုဒ္ဓရိဂုံတော်တိအောင်တတိယ၍၎င်းသစ္စာပလံသစ္စာတရားစွမ်းမကား၏အင်းအပြည့်ပြုဂုံတော်ကိုအဝတ္တယာစိတ်ဝဲအတ္တိစွဲမိ၍စိတ်ဝဲအတ္တိစွဲမိပြည့်၍၎င်းသစ္စာကရိယံနှုတ်မူယာဝစီသစ္စာကိုအကာသိမ့်အာကိုတခုပြုခဲ့ဘူးလေပြီပက္ခကြီးသောအခါပြန်နိုင်ရသည်ခုမှသေးသေးအတောင်ကလေးတို့သည်တန်တီငါဤကိုမှထင်ရှားရှိပါကုန်၏ပဏတတာပြီငါဤကိုမှထင်ရှားရှိပါကုန်တော်လဲအပဒနာငယ်သည့်အတွက်ပြန်တက်ဖို့ရာမစွန့်နိုင်ပါကုန်ပါရာကြီးသောအခါသွားနိုင်ရသည်ခုမှသေးသေးခြေကလေးတို့သည်တန်တီငါဤကိုမှထင်ရှားရှိပါကုန်၏ပါဏတတာပြီငါဤကိုမှထင်ရှားရှိပါကုန်တော်လဲ
အဝင်စနာမိဘေလို့အောင်မရှောင်မရှမသွားနိုင်ပါကုန်မာတာပိတာစာငါကိုမွေးဖွားမိဘနှစ်ပါးတို့သည်လေနိခန္ဓာအသက်ဘေးကြောင့်တွေ့ပြကြကုန်ပြီဇာတဝေဒအဟုန်ပြင်းစွာလောင်၍လာသည်ကြောက်စရာကြီးကြီးအိုတော်မီပဋိကမဝေစွာရှောင်လွဲဖဲလိုက်ပါလောမရှံငါဤတစ္ဆေမှန်ကန်လာစွာဝစီတစ္ဆာကိုတစ္ဆာမရှံငါဤတစ္ဆေမှန်ကန်လာစွာဝစီတစ္ဆာကိုသဟဂတိနှုတ်မှယွမှုပြွတ်သည်နှင့်တပြိုင်နှင့်မဟာပစ္စလီတုံအရှိန်ပြင်းစွာတောက်လောင်းလာသောတိခီလျံထိန်ကြီးတော်မီကြီးသည်ဥရကံပတဝါစံကျင်နိုင်လောက်ရေသို့ရောက်၍ဝိဇိတောရှောင်းကွင်းရသောတိခိယတာမိလျံကဲ့သို့သောလတာကရိတာနိ16ပဲကျယ်ဝန်းသောအရက်သို့တိုင်အောင်ဝိဇေတိသစ္စာစကားဆွမ်းမကားကြောင့်အနာမချင်းရှောင်းကွင်းခဲ့ဘူးလေပြီသာရိဗုဒ္ဓသာရိဗုဒ္ဓရောမေငါဘယနှင့်သစ္စေနာသစ္စာဖြင့်သမောတူသောပုဂ္ဂိုလ်သည်တဏိမေငါဖယဤသစ္စေနာသစ္စာနှင့်သမောတူသောသစ္စာတရားသည်နတ္ထိမရှိတော့ချေဧတာဤပါရမီသည်မေငါဖယဤသစ္စာပါရမီမူသာမပါအမှန်သာလျှင်ကောင်းစွာနှုတ်ချီသစ္စာပါရမီဖြစ်ပေသတည်းဝဒသုတ်တံဝဒသုတ်ပိတောတိအာရောဇ္ဇထာယယောဂကိရှင်ကျမ်းမာခြင်းကျုံငါနောအမကံဝဒသုတ်ကိုရွတ်ဆိုနာယူကြသည်အကျွန်ုပ်တို့နှင့်တကွာတရားချစ်ခင်သူတော်စင်ပေါင်းတို့အားရကတုနိညာမသွေဆောင်းလျှောက်ပါစေတည်းဝဒသုတ်တံဝဒသုတ်ပိတောတိမင်္ဂလတရားကောင်းခြင်းမင်္ဂလာဖြာဖြာတို့ဖြစ်လာစေခြင်းကြောင့်ငါနောကမကံဝတ္တတုတ်ကိုရွတ်ဆိုနာယူကြသည်အကျွန်ုပ်တို့နှင့်တကွာတရားချစ်ခင်သူတော်စင်ပေါင်းတို့အားရကတုနိညာမသွေဆောင်းလျှောက်ပါစေတည်းဝတ္တတုတ်တံဝတ္တတုတ်ပိတ္တောတိအန္တရာယဝိနောတနထာယတွင်ပန်းအန္တရေအသွဲသွဲတို့မညိတွဲအောင်အန္တရေဝုဒ္ဓမြကိုပေပြောက်ခြင်းကြောင့်ငါနောအမကံဝတ္တတုတ်ကိုရွတ်ဆိုနာယူကြသည်အကျွန်ုပ်တို့နှင့်တကွာတရားချစ်ခင်သူတော်စင်ပေါင်းတို့အားရကတုနိညာမသွေဆောင်းလျှောက်ပါစေတည်းသာဓုသာဓုသာဓု